ဟိုမှာတက်တာရာတွေစိုက်ပြုတ်ထားတယ်ဒေါ်လာများတွေပိုက်ထွေးအိမ်မတ်တို့တို့ရကြသတန်းစီရောင်ဆောင်လမ်းမောက်တိုင်းနဲ့ရောင်ကြီးကြီးရတဲ့နာထထငါတို့သစ္စာပြည့်မတ်တွေနဲ့ကိုယ်တိုင်ရွေးရတဲ့လမ်းကိုယ်တိုင်ဆောင်ပဲဒီလမ်းဘာမှအကြောင်းပြချက်သိမလို့ဘူးကိုယ်တိုင်ရွေးရတဲ့လမ်းကိုယ်တိုင်ဆောင်ပဲဒီလမ်းဘာမှအကြောင်းပြချက်သိမလို့ဘူးmerchandise PC တွေလည်းအများကြီးရောင်းကောင်းတယ်လို့သိထားရတယ်။ပြီးတော့အခုလိုမျိုးလည်းပွဲမှာအပြည့်လာပြီးတော့အားပေးပေးကြတာကိုကျေးဇူးတင်ပါတယ်လို့ထပ်ပြောချင်ပါတယ်ရှင်။ဘာအခက်ခဲရှိလဲမြန်မာလူတွေအိမ်မှာနေခဲ့တဲ့အချိန်မှာအကောင်လုံးကတရားမဝင်နေထိုင်ခဲ့တာ illegal ဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ဒီလို location တွေမှာသွားရိုက်တဲ့အချိန်မှာအဲ့လိုအဖမ်းစည်းခံရမှာတွေအကြောင်းရတဲ့အဲ့ဆိုရင်ရတဲ့ဟာတွေဂျာလေးမှာမြန်မာလူတို့ပြောလူကလည်းများတယ်ဒီကဒီကလည်းပြောမစိုးပုံမှန် shop family လိုမျိုးလူနည်းနည်းလေးနဲ့ပဲရိုက်တဲ့ဟာတက်ကတ်စီကအပါဝင်တဲ့နှုံများတော့လူကဆူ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 အများဖြစ်တယ်အဲ့တော့ဒီပါတဲ့ဒီကတ်ဆိုင်မှာအဲ့မလုံးချုံတဲ့စိတ်တွေနဲ့အဲ့လိုဒီဟာကိုအတက်နိုင်ဆုံးစူးစမ်းပြီးတော့တည်ုပ်ဆောင်ခဲ့ကြတယ်မြန်မာမှာမဟုတ်ဘူးတကားလုံးမှာပါတဲ့သူအများစုတည်ရကြတော့အစိုးရလည်းမဟုတ်ဘူးဒါပေမဲ့ဟိုအကောင်ဆုံးစုကြရတယ် non actor တွေပါတယ်အကောင်ဆုံးတက်ဆောင်ကြရတယ်ပြီးတော့အကောင်လုံးကဒီ team work တစ်ခုနဲ့အကောင်လုံးတူတူလုပ်တယ်ကိုယ်နေရာသူနေရာတွေမခွဲဘူးဥပမာဆိုလို့ရှင်လဲ matrixer ဆိုလို့ရှင်လဲသူဒီမှာဟိုလူလုံးလဲမင်းသမီးလဲသူပဲဆိုတော့လဲသူပဲ producer လဲသူပဲ costume designer လဲသူပဲ shoot တဲ့ main နဲ့သူပဲတော့နေတာဘောင်းဆောင်ကိုအကောင်လိုက်ပြီးတော့လုပ်ရတယ်ပြီးတော့အရင်က shoot နေလို့မျိုးမျိုးလို့ make up တွေလိမ့်နိုင်တယ်အဲ့ကိုဟာကိုပဲအကုန်လုံးရတယ်တယောက်နဲ့တယောက်ပါပြင်ပြရတဲ့ဟာမျိုးတွေပါရှိတာတော့အမှတ်တရလေးပေါ့နော်ဟုတ်ကျွန်တော်လေးလေးနဲ့ချစ်သူကိုနှုတ်ဆက်ပေးကြပါအောင်ဟိုမှာတက်တာရာတွေစိုက်ပြုတ်ထားတယ်ဒီအိတ်ကလေးကိုကျွန်တော်ချန်ကြီးလေးလေးရနေတာမလားဟိုမှာတော့ဒီမှာဒီကြီးကိုသေးလာတယ်ပေါ့နော်အမေရိကတိကိုသေးလာတယ်အ
အဲ့တော့အဲ့ဒါလေးကိုသူပြန်ပြီးတော့ option အမှတ်တရအနေနဲ့လုပ်ချင်တယ်ဆိုတော့ဒီ macrame design လေးပေါ့နော်ဒါကတော့ဟိုကျွန်တော်တို့ချိရတဲ့ matrix စာကိုဒိုင်ပေါ့နော် cast ရောက်ချင်းစီတူချင်းစီအတော့ဆိုသူကိုဒိုင်ဟိုပြောလို့ရှိရင်ဟိုအရင်အရင်လည်းဝန်တာအကြည့်လူ PD ချိရတယ်ပေါ့နော်ကျွန်တော်တို့ဒီ6လောက်မှာဝင်မဲ့ဒီဖက်လေးတွေကိုဒီစပါလေးတွေကိုအမောက်ကိုရတူလက်လေးနဲ့ macrame လုပ်ပြီးထားတဲ့ဒါဒါဗတိယာလေးပေါ့နော်အဲ့တော့ကျွန်တော်ဒီအမေရိကဟိုလာမယ်လို့ဆုံးဖြတ်တဲ့နေပေါ့နော်ပြရတဲ့အချိန်မှာတော့ကျွန်တော်ဘာမှမပါရင်နေမစေအာဒီအဝေးအင်ဂျီလေးနဲ့ပေါင်းပြီးနေနဲ့ပေါ့နော်အချက်ရောမချက်ပါဘူးအချက်ရောဆိုအေးဒီဇကာရဲ့အဝေးတက်နေပါဝင်အောင်လို့ပါကျွန်တော်တို့အဲ့ဒီကျွန်တော်ရိုက်ခဲ့တဲ့နေရာရဲ့ပေါ့နော်အဝေးအသက်တွေဟိုပေါ့ချိုးတော်တင်လာလို့ဒီကြီးမှလူခဲ့ရတဲ့အခြေအဲ့ဒါလေးတွေပုံပြီး authentic ဖြစ်ရအောင်လို့ပုံဝေးထားမယ်တော့ပုံပြီးတော့တော့ဆက်တင်မှာတော့ဖြစ်အောင်လို့ဒါတကယ်ဝေါ်ရချင်းနဲ့ဒီကားလေးမှာပါရင်ကျွန်တော်တို့ဝစီခဲ့တဲ့အင်ဂျီအင်ဂျီလေးနဲ့ဖက်နယ်လေးဖြစ်ပါတယ်ညပေါ်နေရတယ်ညပေါ်နေရပါလေအမစစ်သူတပါမယ်ဒါရီယာဒီကိုတပီကိုလည်းညံမယ်လည်းပါတော့ကိုလေးရဲ့ကိုလည်းရေးထိုးရတဲ့စာသားလေးပါတဲ့ postcard ကြီးသူတို့ခုနကပြောတဲ့လင်းလင်းလို့ trailer လို့ပြောနေတဲ့သူတို့အရန်တန်ဖိုးထားတဲ့ကျွန်တော်တို့ပမာအပြည့်ရတော့ဆိုရင်ကဆက်ကိုပို့ပါတယ်ပုံစံအဲမှာ USB တဝင်းထဲမှာပါတဲ့အချင်းတွေအကုန်လုံးကိုဒီ USB ထဲမှာထည့်ထားတယ်ပြီးတော့ကိုလင်းကိုလိုင်းဒီပါတဲ့ဒီစရင်းဘုံနဲ့အပြင်ကိုလင်းရဲ့လက်မှတ် matrix ရဲ့လက်မှတ်ပါပါတယ်ခေါင်းရပါတယ်ခေါင်းရပါတယ်ပါပြီခေါင်းရပါတယ်တထောင်ရပါတထောင်ရI'm gonna make you a devil, yeah.
Yeah, just think a little.